ကိုလိုချင်းမြို့မှာကိုကားကောင်းပြီးကျမ်းမာနေဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်နဲ့အားပြည့်မလို့လား။တိတတ်ဖို့ကျမ်းမာစေတဲ့နီးလန်းရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုကန်စွားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအချို့ကျပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NFON C လက်ရှိအနေနဲ့အစိုးရတက်တန်အတွက်နောက်ဆုံးဗန္နာရေးနှစ်ဖြစ်တဲ့2020-2021ဗန္နာနှစ်အတွက်ပြောင်းစုအစိုးရရဲ့အသုံးစရိတ်တွေကိုဒီကနေ့ကျင်းပတဲ့ပြောင်းစုလွှတ်တော်အစည်းအဝေးမှာတောင်းခံရမှာအရင်ဗန္နာနှစ်တွေထက်တိုးမြင့်လာပါတယ်။လာမယ့်အောက်တိုဘာလ1ရက်နေ့မှာစတင်မဲ့2020-2021ဗန္နာနှစ်အတွက်ပြောင်းစုအစိုးရရဲ့ကုန်ကျစရိတ်တောင်းခံငွေကကျပ်ဘီလီယံပေါင်း 3,400 ကျော်ရှိပြီးအရင်ဗန္နာနှစ်တွေထက်အသုံးစရိတ်တိုးမြင့်လာတာဖြစ်တယ်လို့ပြောင်းစုလွှတ်တော်ရဲ့ပြည်သူ့ငွေစင်ပူးပေါင်းကော်မတီအဖွဲ့ဝင်ကပြောပါတယ်။အသုံးငွေကတော့အောက်ဘီလီယံ 3,000 ကျော်လောက်မရှိဘူး။အသုံးစရိတ်ကနှစ်တိုင်းပြည့်နေတာပဲ။နှစ်တိုင်းပြည့်တယ်အရင်ကလည်းနှစ်တိုင်းပြည့်နေတယ်။ဟုတ်ပါဘူး။အရင်ကနှစ်တိုင်းပြည့်ပြီးတော့ဟိုကျွန်တော်တို့ဟိုပြောလို့ရှိရင်တော့တိုးလာတာပေါ့နော်။နှစ်တိုင်းပဲဒီ2016ဆက်ကွန်ကနေစပြီးတော့ရငွေလည်းတိုးလာတယ်၊သုံးငွေလည်းတိုးလာတယ်။ပြောင်စုအစိုးရအနေနဲ့ပြီးခဲ့တဲ့2018-19ဘဏ္ဍာနှစ်မှာအသုံးစရိတ်အဖြစ်ကျပ်ဘီလီယံပေါင်း 2,000 ကျော်သုံးစွဲခဲ့တာဖြစ်တဲ့အတွက်နှစ်နှစ်အတွင်းမှာအသုံးစရိတ်ကိုကျပ်ဘီလီယံ 1,000 ကျော်တိုးမြင့်တောင်းခံလာတာလည်းဖြစ်ပါတယ်။လာမယ့်ဘဏ္ဍာနှစ်အတွက်ပြောင်စုအစိုးရရဲ့အသုံးစရိတ်တွေထဲမှာကာကွယ်ရေးဝန်ကြီးဌာနကလည်းကျပ်ဘီလီယံပေါင်း 3,400 ကျော်ကိုတင်ပြတောင်းခံထားပါတယ်။ဒါဟာအသုံးစရိတ်စုစုပေါင်းရဲ့ဆရာကိုင်းနှုန်းနီးပါးရှိပြီးပညာရေးကျန်းမာရေးအသုံးစရိတ်တွေထပ်ပုံများနေပါတယ်။စီမံကိန်းဗဏ္ဍာရေးနဲ့စက်မှုဝန်ကြီးဌာနဒုတိယဝန်ကြီးကတော့လာမယ့်ဗဏ္ဍာနှစ်အတွက်အသုံးစရိတ်မူဝါဒတွေကိုဒီကနေ့လွတ်တော်အစည်းအဝေးမှာအခုလိုရှင်းပြခဲ့ပါတယ်။အသုံးစရိတ်မူဝါဒများအနေနဲ့ကတော့ပြည်သူလူထုအတွက်ပညာရေးကျန်းမာရေးနဲ့လူမှုကာကွယ်စောင့်ရှောက်ရေးအသုံးစရိတ်တွေကိုဆက်လက်ပြီးတော့မြင့်တင်သုံးစွဲသွားဖို့အလုပ်ကံခွန်လန်းမြင့်မားပြီးတော့စီးပွားရေးတိုးတက်မှုကိုထောက်ကူပြုစေတဲ့အသေးစားငွေစားနဲ့အလတ်စားစီးပွားရေးလုပ်ငန်းများကိုထောက်ကူဖြစ်စေမယ့်အသုံးစရိတ်များကိုဦးစားပေးပြီးတော့သုံးစွဲဖို့တက်စမီလန္ဒရာတောက်သုံးရေးစိုက်ပျိုးရေးရရှိရေးတို့အပါအဝင်ကျေးလက်ဒေသဖွံ့ဖြိုးရေးလုပ်ငန်းများအတွက်ကိုလည်းတို့မြင့်သုံးဆွဲဖို့ဖွံ့ဖြိုးမှုအကူအညီဆိုင်ရာမူဝါဒနဲ့အညီပြပခြေယူရောင်းငွေများရယူသုံးဆွဲရမှာကုန်ကျစရိတ်နဲ့အကျိုးအမြတ်ကိုတရားစွာစီစစ်ပြီးမှသာရယူသုံးဆွဲဖို့နဲ့ပြပအကူအညီရောင်းငွေများကိုသုံးဆွဲရမှာပြည်သူအတွက်အမှန်တကယ်အကျိုးရှိထိရောက်တဲ့အသုံးစရိတ်ဖြစ်စေဖို့ဖွဲ့စည်းပုံနဲ့ဝန်ထမ်းခန့်အပ်မှုများကိုစနစ်တကျစီစစ်ပြီးမှခွင့်ပြုဖို့ဌာနသုံးမတော်ရင်များထက်ကိုလုပ်ငန်းသုံးမတော်ရင်များကိုသာဦးစားပေးပြီးတော့ဝယ်ယူဖို့ရုံးဌာနတွေဝန်ထမ်းနေများဆောက်လုပ်ခြင်းဝန်မှန်ခြင်းများထက်ကိုပြည်သူ့ကိုတိုက်ရိုက်အကျိုးပြုမဲ့လုပ်ငန်းများကိုဦးစားပေးပြီးတော့သုံးစွဲဖို့ကိုဗစ် -19 ကာလကိုဗစ် -19 အလွန်ကာလတွေမှာနိုင်ငံတော်ကချမှတ်ထားတဲ့စီးပွားရေးကုစားမှုအစီအစဉ်စီးပွားရေးပြန်လည်ထူထောင်မှုအစီအစဉ်တို့နဲ့အညီဦးစားပေးအသုံးစရိတ်များကိုသုံးစွဲသွားဖို့ဖြစ်ပါတယ်လာမယ့်ဗန္နာနှစ်မှာစီမံကိန်းဗန္နာရေးနဲ့စက်မှုဝန်ကြီးဌာနကအသုံးစရိတ်အားလုံးရဲ့28ရာခိုင်နှုန်းနီးပါးကိုအများဆုံးသုံးစွဲသွားမှာဖြစ်ပြီးတော့ဒုတိယအများဆုံးအဖြစ်လျှက်စစ်စွမ်းရည်ဝန်ကြီးဌာနနဲ့တတိယအများဆုံးအဖြစ်ကာကွယ်ရေးဝန်ကြီးဌာနတို့ကအသီးသီးတင်ပြတောင်းခံထားပါတယ်ခင်ဗျာ